insert တဲ့ထဲရမှာ object ထဲရမှာ excel program ကိုဖွင့်ပြီးတော့ဒီလိုပဲအခုလက်ရှိသွားခဲ့တဲ့အတိုင်းပဲသွားလို့ရပါတယ်ဆိုတဲ့အကြောင်းတူလား column line ကျေတူသေးလားတူပါဘူးဒီဇယားကအပြင်ကယူလာတဲ့အတိုင်းလေးပဲဒီဘက်မှာဒါကြီးကဇယားတော့ဇယားပဲ picture အနေနဲ့ချလိုက်တဲ့အတွက်ကြောင့်မလို့ picture ပဲလို့ပြောရမှာပေါ့နော် Microsoft မှာတဲ့ formula တွေ Excel လို့တွက်လို့မရဘူးလားမေးတဲ့မိကွန်းလေးက Microsoft မှာလည်းပဲ Excel လို့တွက်ချက်လို့မရဘူးလားပေါ့နော်ဒါလေးတစ်ချက်မေးထားရှိတယ်အဲ့တော့ object ကနေပြီးတော့တစ်စက်အကူအညီတောင်းပြီးမှပဲတွက်လို့ရမယ်ပေါ့နော်ပုံမှန် Microsoft တိုက်တာအနေနဲ့ကတော့ဒီမှာခုလက်ရှိပြတဲ့ဒီ video လေးတိုင်းပဲ formula အနေနဲ့သွားလို့ရတယ်ပေါင်းလို့ရတယ်မြောက်လို့ရတယ်စားလို့ရတယ်ဒါပေမဲ့လို့ဘာမရဘူးလဲ Excel function သဘောမျိုးလိုပဲ CD တွေဆွဲချလို့တော့မရဘူးအဲ့ဒီပြဿနာလေးတခုတော့ရှိတယ်ပေါ့နော်သူကအကျန်းတဲ့အားဖြင့်တွက်ချက်လို့ရအောင်တော့ Microsoft မှာလည်းဘာကြီးလုပ်ပေးထားလဲစီစဉ်ပေးထားတယ်ပေါ့နော် formula အနေနဲ့သွားတာဒါလေးကတော့သမီးတို့သိပြီးသားဖြစ်လိမ့်မယ်နော်တကယ်မသိသေးဘူးဆိုရင်လည်း YouTube မှာတင်ထားတယ်နော်โอเคဒါလေးကိုဒီအခန်းကဏ္ဍကိုခဏဖျက်လိုက်မယ်အဲ့တော့ Microsoft Word နဲ့ Excel လို့ပဲတွက်ချက်လို့မရဘူးလားဆိုတဲ့မေးခွန်းတွေဒီဘက်မှာMicrosoft Word လေးကိုဖွင့်လိုက်မယ်တပြည့်ယူလိုက်မယ် Microsoft Word အနေနဲ့ကတော့သမီးတို့အစောကပြောသလိုပဲ formula တော့မပါဘူးလားပါတယ်နော်ဒါပေမဲ့လို့ CD ဆွဲရတဲ့ဘိုင်းနေ Excel ရဲ့လှုပ်ဆောင်ချက်တိုင်းရသလားလို့မေးတဲ့အခါကျတော့ Excel ရဲ့ function ပြောမယ်ဆိုရင်ကိုပြောပြမယ်နီးလန်းလေးရကြတော့ Excel မှာရနိုင်သောလှုပ်ဆောင်ချက်အားလုံး Microsoft မှာရတယ် Excel မှာလုံနိုင်တော့လှုပ်ဆောင်ချက်အားလုံး Microsoft မှာလုပ်လို့ရတယ်အဲ့လိုပြောလို့ရတယ်နော်ဘာလို့လဲဆိုတော့ဇာပဲဆွဲပြတဲ့ခါကျတော့Microsoft မှာလည်းပဲ Excel လို့ဇာဆွဲလို့ရပါလားလို့အဲ့အကန့်လေးမှာပဲရက်ထားလို့မရဘူးတွက်တာချက်တာရော Excel မှာရှိတဲ့လှုပ်ဆောင်ချက်တွေအကုန်လုံးရတယ်လို့ခြုံပြောတာပေါ့နော်အဲ့လိုသွားခြင်းနဲ့ဆိုရင်ဇာတို့ပဲသွားပြရမလဲဒီဘက်မှာ insert function နော် insert function ရှိတယ်insert tab ပေါ့ဒီမှာ Adobe company တွေကကြတော့ဒါတွေကို menu လို့သုံးတယ်နော် Microsoft company ကကြတော့ tab လို့သုံးတယ်နော်ဒီမှာဆိုရင်ပါရှိပြီလေ home tab insert tab design tab အဲ့လို tab နဲ့သုံးတာ Adobe company ကကြတော့ဗါလဲသွား file menu file menu ဘာကြားလို့သိရ edit menu layout ဘာ menu ကျန်သေးတော့ထားပါတော့အဲ့ menu လေးကိုသုံးတယ်နော်ဒါလေးတွေအသုံးလုံးလေးတွေကွာလား okay သွားကြည့်အောင်ဘယ်ကိုသွားမှာလဲ insert tab ထဲကိုသွားပါမယ် insert tab ထဲရမှာဒီဘက်မှာဘာလေးတွေ့ရလဲ object ဆိုပြီးတော့တွေ့ရတယ်နော် object ဆိုပြီးတော့တွေ့ရတယ်အဲ့ဒါလေးကဘာလဲဆိုတော့ကျတော့လိုအပ်လို့အကူအညီတောင်းလို့ရတဲ့နေရာလေးပေါ့ဒီ Microsoft company ကဘယ်လိုလုပ်ထားလဲ Microsoft Word ကကြတော့ဒီရုံးစာပိုင်းနေစေးစရာတွက်ချက်မှုတော့မပါဘူးပေါ့စေးစရာပိုင်းတွေကိုအကျန်းတယ်သွားလို့ရအောင်ဆိုပြီးတော့အကန့်တစ်ခုခွဲထုတ်ထားတယ်ပေါင်းမယ်နှုတ်မယ်မြောက်မယ်စားမယ်အတွက်ကို Excel ဆိုပြီးတော့တခါခွဲထုတ်ထားတယ် animation တွေ power slide တွေသွားခြင်းတဲ့အခါမှာ PowerPoint ဆိုပြီးတော့သူအကန့်လေးနဲ့ခွဲထားတာပေါ့နော် company တစ်ခုတူတဲ့အတွက်ကြောင့်မလို့အချင်းချင်းဘာလို့မလဲ sharing လုပ်လို့ရတယ်ပေါ့လှုပ်ဆောင်ချက်တွေကိုလေအဲ့လိုပဲဒီမှာလည်းပဲ Microsoft Word ကလည်းပဲ Excel မှာရှိတဲ့လှုပ်ဆောင်ချက်တွေကိုဒီ object ကနေပြီးတော့ယူပြီးတော့သွားမယ်ပေါ့နော်ဒါလေးကဘာလေးနဲ့သွားတူတယ်လဲဆိုတော့ Heaven Center နဲ့တူတာပေါ့နော်အခုကြီးအချင်းချင်းမျှဝေလို့ရတဲ့ဟာလေးဒီလက်ရှိမြင်နေရတဲ့ဒီအစီအစဉ်လေးတွေကဘာလေးလေးလဲဆိုရင်ဒီ Microsoft ကနေပြီးတော့အကူအညီလှမ်းတောင်းလို့ရတဲ့ဒါဓာတ်ပုံ image ဘိုင်းနေเนาะ corridor ဒီမှာ corridor တင်ထားဆိုတော့ corridor ပေါ့เนาะဒီဘက်မှာ Excel 97ဒီမှာဆရာတို့ဘာကိုယူမှာလဲဆိုတော့ Microsoft Excel Micro Enable Worksheet ဒါလေးကိုတစ်ချက်ရွေးပေးရမယ်လို့တစ်ချက်မှတ်ပေးထားမယ်ဒါလေးကတော့ကိုစိတ်တိုင်းညပြင်ဆင်ပြောင်းလဲလို့ရအောင်ပေါ့เนาะဒီအခန်းကဏ္ဍကို micro အခန်းကဏ္ဍကိုယူလိုက်တာပေါ့ပြီးသားပြီဆိုရင်မလုပ်လိုက်မလဲ okay နှိပ်လိုက်မယ်
okay နေလိုက်တဲ့အခါကျတော့ဒီမှာပါကြလာပြီလေ ဇရာကြလာ ဇရာကြလာပြီအိတ်စဲအစီအစဉ်ကြလာပြီပေါ့နော်ဇရာကြလာတာတော့မဟုတ်ဘူးဒီမှာကိုလိုချင်တဲ့ပုံစံလေးဒီဘက်မှာရွေးထားပါပြီးသွားရင်ဒီမှာတခုတော့ရှိတာပေါ့လေအိတ်စဲတော့3တက်မှရမှာပေါ့နော်အိတ်စဲမှာဝင်သုံးနေတာပဲကိုလိုပြောမယ်ဆိုရင် Microsoft ကနေတစ်စစ်အိတ်စဲ program ကိုဝင်ပြီးတော့ယူသုံးနေတာပဲနော်ဆက်လာပေးလိုက်မယ်ဖောင်းနေပြောင်းမယ်ဖောင်းဆိုင်နေပြောင်းမယ်မရဘူးလားရတယ်နော်ဒီမှာတော့နည်းနည်းလေးစလုံးလေးပြူပြပြလေးမြင်အောင်18လောက်နဲ့သွားမယ်အင်္ဂလိပ်ဖောက်မှာ18ထားတာရှိလားရှိပါဘူးနော်โอเคဒီဘက်မှာဘာလေးရေးလိုက်မလဲ senior number Senior no. PRO DU CD product နော်ဒီဘက်မှာတွက်မယ်ဘယ်သားမလဲသမီးတို့တွက်တာလေရိုးရိုးလေးပဲသွားကြည့်အောင်ဖော်မူလာတွေမသွားတော့ဘူး equal ပထမ10လက္ခဏာဒုတိယ10အနာခေါင်ဒီကောင်လို့ CD ဆွဲချလိုက်မယ်တပည့်ကလေးနှိပ်လိုက်မယ်မရဘူးလားရတယ်နော်ဒါလေးကအရှိတွက်လေးဆိုတော့လေညီထားလိုက်မယ်ပြီးရင်ဒီမှာဆရာဇရာလေးကသေးနေမှာဆိုလို့ discount နဲ့ net amount မှာထည့်ပေးထားတယ်အဲ့တော့ discount formula တွေကတော့နောက်ပိုင်းမှာစင်းကင်ပိုင်းမှာပြီးလိမ့်မယ်ပေါ့နော်တပီတော့လောဆယ်အခြေခံဆိုတော့ရတယ်ပြဿနာမရှိဘူးဒီမှာပြောပြမဲ့ discount ပေးမဲ့သဘောလေးကတော့အကယ်၍မြန် customer တစ်စုံတစ်ယောက်က10ခုသို့မဟုတ်10ခုအတွက်10ခုအထက်အရေးအတွက်များအောင်ဝယ်မယ်ဆိုရင် 5% ပေးမယ်ဟုတ်ပြီနော်10ခုမပြည့်ရင်တော့မပေးတော့ဘူးပေါ့နော်အဲ့ဒါလေးကတော့ထားပါတော့နောက်ပိုင်းမှာတပီတော့သိလာလိမ့်မယ် equal if ဝင်စားဒီဘက်မှာ D2 D2 လို့ခေါ်တဲ့အရေးအတွက်ဒီ greater than များခဲ့မယ်ဆိုရင် equal to ညီခဲ့မယ်ဆိုရင်ဘယ်လောက်လဲဆိုတော့10ပေါ့နော်10ခု D2 လို့ခေါ်တဲ့အရေးအတွက်ဟာ10ခုသို့မဟုတ်10ခုအထက်များခဲ့မယ်ဆိုရင်ဆိုပြီးတော့သူ့ကိုစစ်ထုတ်လိုက်တာများရင်ဘာလို့မှလဲများပဲဆိုရင် amount လို့ခေါ်တဲ့ E2 တဲ့ရမှာ E2 အမြောက်ဘယ်လောက်ပြီးမှလဲဆိုတော့ 5% နော် 5% ဒါလေးပဲဒါကတော့ discount formula ကျမှသိပါလိမ့်မယ်ခဏဒါသဘောတစ်ခုတွေနဲ့ Microsoft နဲ့သုံးရတယ်ဆိုတာကိုအဓိကပြောချင်တော့เนาะရပြီအနာခေါက်လိုက်မယ် 26,200 ဒါသူရတဲ့ percent နဲ့ပဲရပြီပြီးသွားပြီဆိုမှ net amount သွားတဲ့ခါကျတော့ဘယ်လိုသွားမလဲ equal လက်ရှိကြားတဲ့ငွေအမောင်နဲ့ရမှာ minus နှုတ်တယ်ဘာနှုတ်မှလဲ discount တွေကိုနှုတ်လိုက်ပါဒါဆိုရင်လက်ကျန်ရှင်းငွေ net amount လို့ခေါ်တယ်တပည့်ကလေးနှိပ်လိုက်မယ် okayအဲ့တော့ဒါလေးကို Microsoft ဒီဇာတ်ထဲမှာပေါ့နော် Microsoft ရဲ့အစီအစဉ်ထဲမှာစာရွက်လေးကြအောင်ဒီဘက်မှာတစ်ချက်ဆွဲလိုက်ပါမယ် online ချုံးချက်သားလေးတွေပါလေးတွေပြင်ဆင်လိုက်ပေါ့နော်ဟုတ်တယ်ဒီတော့ကနည်းနည်းလေးပါဖြစ်နေတယ်ဒီတိရှင်းလားဒီဟုတ်ရှင်းတယ်နော်ဒါပဲ exam အနေနဲ့ပြချက်လိုက်တာဒါပဲပြီးသားပြီဆိုရင်ဒီဘက်မှာမလုပ်လိုက်မလဲတပည့်ဘေးကို Microsoft ကမျက်နှာပြင်တစ်ခုမှာတပည့်ကလေးနှိပ်နေတစ်ချက်ပေါ့နော်တစ်ချက်နှိပ်လိုက်မယ်နှိပ်လိုက်မယ်ဆိုရင်ဒီဘက်မှာ Excel ရဲ့ဘာရည်လဲ Excel မှာရိုက်ထားတဲ့ဇာတ်လေးရပေါ့နော်ဇာတ်လေးကဘယ်မှာကြာလာပြီလဲ Microsoft ထဲမှာကြာကျွန်တော်တို့ကဒီလိုလေးမဟုတ်ဘူးဘာမှခက်ချင်တာသူ့ဘောတပည့်ကလေးပြန်နှိပ်လိုက် Excel ပြန်ဖြစ်သွားပြီအဲ့ဒီခါကျမှမလုပ်မလဲဒါလေးတွေကို data ရှိတဲ့ area လေးကို select ပေးမယ်ဒီမှာဘောင်ခတ်တာလည်းပြီးလို့ပြီးပါရဲ့နော် all border နော်ဒါမှမဟုတ်ရင်လည်း more border ဒါလေးကတော့စတိုင်နဲ့ခိုက်ချင်တဲ့သဘောပေါ့အပြင် line တွေကိုထူထူလေးနဲ့ခတ်လိုက်မယ်အတွင်း line ကိုအဆက်ပြောက်လေးနဲ့သွားလိုက်မယ် row line တွေကို single နဲ့သွားမယ်ဒီပုံစံလေး okay ပြီးသားပြီဆိုရင်မလုပ်မလဲ okay နေလိုက်မယ်နော် okay နေလိုက်မယ်တစ်ချက်လို့မရဘူးလားဆိုတဲ့မေးခွန်းကဒီမှာဖြေရှင်းသွားမယ်နော်အဲ့တော့ဒီမှာတစ်ချက်ပြဿနာတစ်ခုရှိတယ်ကွာရှိတာကဒီဘက်မှာMicrosoft Word ထဲမှာ picture ပေါ့နော်ဓာတ်ပုံလေးတွေထည့်လိုက်တဲ့အခါမှာမရွှေ့လို့မရတဲ့အပိုင်းတွေရှိတယ်ဟုတ်ပြီနော်ဒီမှာလည်းပဲဒီတိုင်းပဲကြည့်ပါလားမရွှေ့တာအဆင်မပြေဘူးမရွှေ့တာဘာဖြစ်လဲအဆင်မပြေဘူးအဲ့ဒါမျိုးကြုံခဲ့မယ်ဆိုရင်တော့
ဒီဘက်မှာပေး4ယောက်ထဲမှာဘယ်ထဲလဲ ပေးရအောင် ပေး4ယောက်ထဲမှာ position ဆိုတာရှိတယ်အဲ့ထဲကတစ်ခုခုရွေးလိုက် ဓာတ်ပုံတော့ရွေးရတယ်တူတူ ဟုတ်တယ်ပေးချသဘောမျိုးဖြစ်သွားမှာပဲဒါဆိုရင်ငါတို့ကဘာဖြစ်သွားမလဲအပေါ်မှာ title လေးတွေရေးမယ် title ရေးမယ်ဆိုရင်လည်းပဲဒီကတော့ခေါင်းစဉ်ရေးတဲ့ဘိုင်းကတော့ကိုယ့်ကိုယ်ပဲသွားတော့ပေါ့နော် insert ထဲက shape ထဲမှာ text box နဲ့ဘာဝင်ငွေစင်းရင်ဘာစင်းရင်ညာစင်းဆိုပြီးတော့ဒီဘက်မှာ title လေးတက်လိုက်လို့မရဘူးလား ပါတယ် ပြီးသွားပြီလေဒါပဲပေါ့နော်အဲ့တော့အဖြေကတော့ဒါလေးပါပဲ Microsoft Word အနေနဲ့ကတော့formula ရိုးရိုးတာမန်ပေါင်းလုံးမြောက်စားတော့ရတယ် CD ဆွဲတဲ့စနစ်တွေ Excel ပုံစံမျိုးတော့မရနိုင်ဘူးအကယ်၍ Excel ပုံစံမျိုးအတိုင်းပဲကိုလုပ်ချင်တာပါဆိုရင်တော့ဘယ်ရသွားမလဲ insert တက်ထဲရမှာ object ထဲရမှာ Excel program ကိုဖွင့်ပြီးတော့ဒီလိုပဲအခုလက်ရှိသွားခဲ့တဲ့အတိုင်းပဲသွားလို့ရပါတယ်ဆိုတဲ့အကြောင်းဒါပြောတယ်ပေါ့နော်နောက်တစ်ခုမေးထားတာတစ်ခုရှိတယ်အဲ့ဒါလေးကတော့ Excel ဘိုင်းနေရပေါ့နော်ဒါက Microsoft Word ဘိုင်းနေရမေးထားတဲ့မေးခွန်းလေးတစ်ခု Excel ဘိုင်းနေရမေးတာကျတော့ဘာသွားလဲဆိုတော့ဆရာတဲ့ဒီရှိတစ်ခုထဲမှာဆရာတွေအပေါ်အောက်သွားတဲ့ခါကျတော့ ဒီကြောင်းတွေက column line တွေနော် column line တွေရဲ့အကျယ်တွေဟာပုံစံမတူရင်အဆင်ပြေမလား ပြေဘူး မပြေဘူးနော်ဘယ်ပြေမလဲသူက column ကတစ်ကြောလုံးတစ်လျှောက်လုံးသွားမှာ row line ကလည်းပဲတစ်ကြောလုံးတစ်လျှောက်လုံးသွားမှာအဲ့ဇဲရကျတော့သူကယာခင်းကြီးလိုပဲပြင်လိုက်ကြီးချပေးထားတာပြင်လိုက်ကြီးချပေးပြီးကမှကိုယ့်ကို A4 လေးနဲ့ထုတ်မယ်ဆိုရင် A4 လေးအကန့်နဲ့ပါပြန်ပြီးတော့ခွဲထုတ်ရတာနော်ခွဲထုတ်ရတဲ့ဘိုင်းဖြစ်တဲ့အခါကျတော့အဲ့ပြဿနာလေးတော့ကြုံတတ်တယ်ပေါ့နော်အဲ့တော့ဒီဘက်မှာယာလေးသိတိုင်းနော် ဟုတ် Microsoft ကိုပိတ်ပလိုက်တော့မယ်ဒီပြဿနာတစ်ခုတော့ဒီဗီဒီယိုလေးကြည့်ပြီးတော့ရှင်းပါပေါ့နောက်တစ်ခု Excel လေးသွားကြည့်အောင်ဒီမှာရိုးရိုးရှင်းရှင်းလေးဆွဲထားတဲ့ဟာလေးနဲ့ဟောဒီမှာဇာတ်တစ်ခုရပြီတော့စိတ်ထဲမှာရှင်းသွားအောင်ပေါ်ကဇာတ်ဘောင်တာလေးကိုဇာတ်ဖြတ်ပလိုက်ဒီမှာဇာတ်လေးတစ်ခုရှိတယ်ပေါ့ဒီကွာကြီးလေးဖြတ်ပလိုက်တော့မယ်လက်ရှိအနေထားမှာဒီပုံစံနဲ့စင်းဇာတ်တစ်ခုဆွဲထားတယ်ပေါ့ဒီနေရာမှာဆရာတို့က SR ပေါ့နံပါတ်10 Senior note. FADH ရာ father's name Father's name. STUDENT student name နော် Student's name. ဟိုဘက်မှာကြာပါသွားမလဲ object ပေါ့နော် subject ပေါ့ SUBJECT subject အဲ့လိုအားဖြင့်သွားမယ်ဆိုရင်ဒီဘက်မှာကြည့်ပါဦး1နဲ့3ဒီမှာအစင်းတိုင်းရေးမယ် 1. အပေါ်မှာကပစ္စည်းနာမည်တွေရေးလာခဲ့တာဒီအောင်စရာကိုကြည့်ပြီးတော့ငါတို့ကကျင်းလိုက်မယ်လို့ဒီအောင်စရာကိုကြည့်လိုက်တာအောင်စရာအနေနဲ့တော့ကွက်တိပေါ့ကွာအပေါ်မှာဘာဖြစ်သွားပြီလဲ ကျင်းသွားပြီ ကျင်းသွားပြီနော်အပေါ်မှာဒီမှာပစ္စည်းနာမည် product တွေကမှမရှိတော့ဟိုဖြစ်တော့ဘူးနော်ဘရိုဘာလဲ column line ကဒါကျင်းသွားပြီအဲ့လိုပြဿနာလေးတွေရှိတာအပေါ်အောင်ရေးတဲ့ခါမှာနော်အဲ့ဒါမျိုးကြုံနေဆိုရင်ဆရာတို့ဒီခုလိုဘယ်လိုခေါ်မလဲဆိုတော့အပေါ်ဇယားကပုံစံတစ်မျိုးအောက်ဇယားကပုံစံတစ်မျိုးဒီလိုတွေနဲ့သွားလို့မရပါဘူးပေါ့နော်ဒီ column တွေရဲ့သဘောဒီအောက်ကိုတစ်လျှောက်လုံးသွားနေမှာဖြစ်တယ်မတူညီတဲ့ဇယားတွေတိစောက်တဲ့ခါမှာအပေါ်အောက်နေတဲ့အဆင်ပြေလား ပြေဘူး မပြေပါဘူးလို့ပဲဖြေရမှာပေါ့နော်SR လို့ Sister note. FADH ရာ father's name N. PH1. is it မိုင်းလေးတင်ချာ Chem. medications ဒါပါတော့ဒါ subject လေးတွေပေါ့နော်ဒီမှာနည်းနည်းလေးပုံစံလေးတော့ချပေးလိုက်အောင်မယ် 1. ဟာတာနေဆိုတော့အဖေနာမည်တွေဘယ်လိုရေးကြမလဲဥလို့ပဲရေးလိုက်မယ်နော်အကုန်လုံးကဥပဲကွာသိကြတယ်ကဲ MG. မအောင်တို့မတော့နော်ရှင်းလာတော့မသိဘူး Mom. ဒါအကျန်းလေးဇရာကိုဘယ်လိုသွားမလဲဆိုတဲ့အပိုင်းလေးကိုသိသိချင်းလို့ဒီဘက်မှာအမှတ်ကလေးတွေထည့်မယ်ပေါ့နော် 60. 39. 48.
68, 78, 90, 69, 58, 65. ကဲချွင်းချက်အနေနဲ့အားလုံးလိုက်မလဲ ဟုတ်ပြီဟုတ်ပါ ညံရီတူသွားလို့ပေါ့နော်ညံရီတူတဲ့ခါကျတော့အမှန်လဲတူသွားတယ်ပြင်းလို့မဟုတ်ပါဘူးနော်ပြင်းလို့တော့မဟုတ်ပါဘူးโอเคအဲ့တော့ဒီဟာလေးတွေကထိုက်တယ်လေးတွေဆိုတော့သူတို့ကိုဘိုးကြည့်အောင်အေး sorry ဒီတိုင်းမျိုးခက်လိုက်ပါဘောင်ခက်တာလည်းတူးမလားတူပါဘူးနော်ကဲဇေဟာလေးလှတာနော်โอเคအဲ့လေးစီတော့လို့ရ မဆင်းပါ အဲ့တော့ငါတို့သွားချင်နေတာပါလဲစကားဇေဟာပုံစံမတူညီတဲ့ဟဲ့လားပုံစံတစ်ခုကိုအပေါ်အောက်ရိုက်ချင်တာပေါ့တကယ်တကယ်ဆိုတော့မရိုက်ကြဘူးနော်ပါတော့ပါတယ်သိသလားဆိုတော့လည်းမသိဘူးရဲ့သိလားဒါပေမဲ့လည်းဘာသာလဲဒီဇေဟာကမတူဘူးဆိုရင်ရှိတစ်ခုရိုက်နောက်ထပ် different ဖြစ်တဲ့ဇေဟာတစ်ခုလာပြီဆိုရင်နောက်ရှိတစ်ခုအသစ်တောင်းအဲ့မှာရိုက်တယ်သိလားအပေါ်အောက်တော့ရိုက်လား ရိုက် ပါတယ်သူတို့ကပါတယ်နော်โอเคဒါလေးသွားကြည့်အောင်ဒါလေးကိုငါတို့ copy ယူလိုက်မယ်ပြီးတော့ copy ယူတဲ့နေရာမှာလည်းသိပါလိမ့်မယ် menu ပေါ့နော် menu က control C control V လို့ခေါ်တဲ့ shortcut နဲ့လည်းရတယ် menu နဲ့သွားမယ်ဆိုရင် home နေရာမှာ copy paste နော်ညာကလေး copy ညာကလေး paste မရဘူးလား ရတယ် ရပါတယ်အဲ့တော့ဒီမှာတော့ copy ယူလိုက်မယ်ဒီဘက်မှာ copy button လေးတစ်ချက်နှိပ်လိုက်မယ်โอเคသူ့ကိုတစ်ချက်နှိပ်လိုက်မယ်စပချက်ကြံခဲ့ပြီ copy ယူခဲ့လိုက်မယ်ပြီးသားပြီဆိုမှကိုထားခြင်းတဲ့နေရာလေးမှာဒီဘက်မှာဆက်ချမယ်ဒီမှာ paste ကိုနှိပ်တဲ့အခါမှာရိုးရိုးပေးနဲ့သွားလို့မရဘူးပေါ့နော်ရိုးရိုးပေးနဲ့သွားလို့မရဘူးဒါဆိုရင်ဒီထဲမှာ page တွေကဘာတွေရှိတာလဲဆိုတော့တစ်ချက်ရှိုးကြည့်အောင်ဒါလေးကသမီးတို့ခါတိုင်းကသွားနေကြတယ်မယ် P page ရိုးရိုးပေးပြောနော်ရိုးရိုးပေးသွားမယ်ဒီဘက်မှာဒါဆိုရင် formula F စသည်အပြင်ဒီမှာ4ခုဒီမှာ3ခုဒီမှာ3ခုဒီမှာ4ခုရှိတယ်အဲ့ထဲမှာဆရာတို့ချားမှာကဒီထဲမှာရှိတဲ့တစ်ခုခုနဲ့သွားမယ် page link picture linking picture အဲ့လေးရှိတယ်နော်အဲ့တော့ဘာလို့ချမလဲ picture လေးနဲ့ချကြည့်မယ်ရပြီလားအဲ့တော့ရိုးရိုးပေးနဲ့မချဘဲနဲ့ဘာလို့မလဲ picture နဲ့ချ picture အနေနဲ့ချလိုက်မယ်ဒါလေးကဆွမ်းတော်ဇာဆွဲထားတဲ့ဟာလေးနော်အဲ့တော့ဒီဘက်မှာကြည့်ပါဦးတူလားကော်လန်လိုင်းကျတူသေးလား တူပါ ဒီဇာကအပြင်ကယူလာတဲ့အတိုင်းလေးပဲဒီဘက်မှာဒါကြီးကဇာတော့ဇာပဲပစ်ချားအနေနဲ့ချလိုက်တဲ့အတွက်ကြောင့်မလို့ပစ်ချားပဲလို့ပြောရမှာပေါ့နော်အဲ့တော့ဒီမှာဘာလို့မလဲကျင်းကျင်သလားကျဲကျင်သလားဒီဘောင်နာကနေပြီးတော့ကိုလိုချင်သလိုသူနဲ့အညီပဲလိုချင်တယ်လို့ဘာလို့ဆိုရင်မရဘူးလားရတယ်ဒါဆိုရင်အပေါ်ကော်လန်လိုင်းနဲ့ဒီဟာနဲ့တူသေးလား တူပါ တူတော့ဒါပဲအဲ့လိုသွားမှာရိုးသမယိုးချားနဲ့တော့မရဘူးပေါ့နော်သမယိုးချားနဲ့မရဘူးဆိုတာဒီကော်လန်ဒီအောက်တစ်လျှောက်လုံးသွားမှာပဲရှားထဲမှာဘယ်သူကကန့်ကွက်ရလား ရ မရဘူးဒီနီးနဲ့သွားမှရမှာနော်အခြားတဲ့နေရာမှာခုဆရာရိုက်ခဲ့တယ်လို့ပဲပေါ့အခြားတဲ့နေရာမှာအပြင်မှာရိုက်မယ် copy ပွားခဲ့မယ်ဒါမှမဟုတ်လည်းအခြားရှိအသေးတစ်ခုမှာဆရာဆွဲခဲ့မယ်ဘာလို့မလဲ copy ပွားခဲ့မယ်ပြီးသားပြီဆိုမှဒီကိုလိုချင်တဲ့နေရာလေးမှာကာလာချပြီးတော့ picture ပေါ့နော်linking picture တို့ picture တို့ရပါတယ်ရပြီဒါလေးက picture ဖြစ်သွားတဲ့အတွက်ကြောင့်မလို့ငါတို့ကဘာတွေပြန်ပြီးတော့အပေါ်မဆလာတွေရနိုင်တယ်လဲဆိုရင်ဒီက format ထဲရမှာ picture style တွေဝင်လို့ရသွားပြီပေါ့ဘာဖြစ်လို့လဲ तू က picture ဖြစ်သွားပြီလေဇာတ်ကိုရိုးရိုးလေးနဲ့ပဲသွားပါဆိုလေရတယ်လေဘာမှမဖြစ်ဘူးเนาะအဲ့ဒါပြီဟိုလိုအပ်လို့စတိုင်နေမလိုက်နေထည့်ရင်ပြောတာเนาะဟိုလိုစင်တကယ်လိုလားမလိုဇာတ်အပေါ်အောက်အဓိကသူတို့သိကျင်တာကဇာတ်မတူညီတဲ့ဇာတ်နှစ်ခုအပေါ်အောက်ထပ်လို့ရလားဆိုတာလေးပဲသိကျင်တာလေโอเคလား ဟုတ် ဒါပြီเนาะအဲ့လေးစမ်းကြည့်เนาะပြီးရင်ငါတို့လေ့ကျင့်ပြီးလိုက်ပါလို့မလဲကိုသိသလိုနှုတ်လေးတွေရေးမယ်เนาะ ဟ